Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာခုနှစ်ပိုင်းမှာတော့ကျွန်တော်တို့သတင်းလေးချုပ်ကြည့်ရမှာဖြစ်ပါရဲ့နော်အဲ့တော့ဒီထဲမှာသတင်းဆိုရင်ဟိုမြင်းချံကပေါ့နော် Black Tide ကဒီ PDF တင်တဲ့စင်ပွဲလေးပေါ့နော်မိကုံးပြောတဲ့ဟာလေးကျွန်တော်ကြည့်ရမှာဖြစ်ပါရဲ့နော်ပြီးပြီဆိုရင် Kiss ဆက်ဆက်ကပြည်သူလူထုကိုဖိနှိပ်ထားတယ်ပေါ့နော်ဒီဗီဒီယိုဖိုင်လေးကိုနော်အချက်လက်နဲ့ကျွန်တော်ကြည့်ရမှာဖြစ်ပါရဲ့နော်ရေစုပ်ဒီဘက်မှာတက်လာတဲ့သတင်းလေးကိုကျွန်တော်တွားပြီးမှဖတ်ကြည့်လိုက်အောင်နော်โอเคပထမဆုံးသတင်းတစ်ပုဒ်ကတော့ဗောနော်ထိုင်းတို့တရားမဝင်ခေါ်တော့ခေါ်ဆောင်ကလှုပ်ရှားသည့်ဈေးကွက်ရန်ကုန်တွင်ဖြစ်ထွန်းလာဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့လူငယ်တွေကဒီစစ်မှုထားဥပဒေကိုကြောက်ပြီးတော့ထွက်ပြေးနေတဲ့အခါမှာတချို့တွေရတယ်ဗောနော်ထိုင်းနိုင်ငံကိုပို့ပြီးမဲ့ဆိုပြီးဗောနော်မတော်မတန်ဈေးနေဗောနော်ဒီမှာခေါ်နေတာတွေ့ရပါတယ်เนาะโอเคနောက်သတင်းတစ်ပုဒ်ကတော့ဗောနော်စစ်တပ်ကလိုင်စာကိုလေယာဉ်ဖြင့်ဘုံကျဲတဲ့တရုတ်ဖက်သို့နမိတ်ကျော်သားသည့် Jet Fighter များဖြစ်ခဲ့ခံရဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့အရင်ကတည်းလိုင်စာကိုတဲ့ဒီစစ်တပ်ကလေနေဘုံလာကျဲတယ်ဆိုရင်တရုတ်ဘက်ကိုလေကျော်ပြီးမှကျဲတာပေါ့နော်အခုကတော့တရုတ်ကသူတို့ဘက်ကိုနေပြီးကျော်မခံဘူးတဲ့နောက်တစ်ခါနေပြီးကျော်ရင်ပြစ်ချမဲ့နေထားရှိတယ်တဲ့မနေ့ကတော့6လမ်းပြစ်တဲ့အနေထားလောက်ပဲရှိတယ်ဆိုရင် KIA အနည်းဆက်စုတူကပြောပါတယ်ပေါ့နော်အဲ့တော့ဒီစစ်တပ်ရဲ့စကားစားရဲ့လေနေလဲပေါ့နော်အခုစစ်ဒီတရုတ်ဘက်ကိုကျော်လို့မရတဲ့အနေထားမှာရှိတယ်ပေါ့နော်ဘာတရုတ်ဘက်ကိုပြေးလိုက်ရုရှားဘက်ကိုပြေးကတ်လိုက်နေပေါ့နော်အခုရုရှားဘက်ကိုသူကပြေးပြီးတော့ကတ်တဲ့အနေထားမှာရှိတယ်ပေါ့နော်အဲ့တော့တရုတ်ကသိပ်မချင်တော့ဘူးโอเคနောက်ထပ်တင်တဲ့ဘုတ်ကတော့တော်လန်လူရှင်တော့ဟာငါကဝိုင်းကြော်ရုပ်လောင်းကိုမေ24တွင်မဲဆောက်နိုင်မိတကြုံပြီဖြစ်ပါသည်ပေါ့နော်မနေ့ဖြန်ပေါ့နော်မနေ့ဖြန်မှာဒီဟာငါကောင်ကလူရှင်တော့ကိုဝိုင်းကြော်ရုပ်လောင်းကိုပေါ့နော်ဒီမဲဆောက်မှာမိတကြုံပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်စိတ်မကောင်းစရာပါပဲနော်ရခိုင်ပြည်နယ်မှာအရက်သားပြည်သူတွေကိုကာကွယ်ပေးဖို့နဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေအဟန့်တားမရှိပေးအခွင့်ပြုဖို့မြန်မာစစ်တပ်နဲ့တာဝန်ရှိတဲ့လက်နက်ကိုင်ဖွဲ့စည်းတဲ့အားလုံးကိုရည်ရွယ်ပြီးအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကမနေ့ကထုတ်ပြန်လိုက်ပါတယ်။အရှိန်မြင့်လာတဲ့တိုက်ခိုက်မှုတွေကိုရှော့ချကြဖို့လူအခွင့်အရေးချုပ်ဖောက်သူတွေကိုတာဝန်ယူမှုတာဝန်ခံမှုရှိစေရေးဆောင်ရွက်ကြဖို့နဲ့အနာဂတ်မှာစံကြုံရက်ဆက်မှုတွေမဖြစ်ပွားစေရေးအတွက်ရှောင်ပြေးသူတွေကိုအကာအကွယ်ပေးအပ်ကြဖို့နိုင်ငံတကာမိတ်ဖက်တွေကိုလည်းအားပေးတိုက်တွန်းထားပါတယ်။ရန်ဂျာရဲ့အများစုနေထိုင်တဲ့ဗုဒ္ဓတော်မြို့နယ်မှာအရခတပ်တော်နဲ့စစ်ကောင်စီတပ်ကြားတိုက်ပွဲပြင်းထန်နေပြီးမြို့လုံးကျော်မိလောင်ပြစေမှုတွေကိုဒေသခံပြည်သူတွေခံစားနေကြရပါတယ်ရှင်။ကဲဒါကတော့ရခိုင်ပြည်နယ်သတင်းလေးပဲဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီမြင်းချံ Black Tide ကအဖွဲ့ကနေတင်းနေစင်းပွဲမှာစကားပြောထားမိကုံးပြောထားတဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်လာအောင်နော်။မရနိုင်ဘူးဟုတ်တယ်နော်။ပြည်သူပြောင်းပြန်လဲစရာမလိုဘူးပြည်သူပြန်ပြီးတော့လည်းဒုက္ခရောက်အောင်လုပ်လို့မရအောင်။ကျွန်တော်တို့တက်နိုင်ဆုံးကျွန်တော်တို့အသက်တွေကျွန်တော်တို့တွေးတွေကျွန်တော်တို့ချွေးနေတဲ့ရင်းပြီးတော့ကျွန်တော်တို့တက်နိုင်လောက်ကာကွယ်မယ်။အနေနာတစ်ခုရစစ်စွာရှုံးနေတိုင်းနှမျိုးပဲရှိတယ်ကျွန်တော်နိုင်တဲ့ခါနိုင်မယ်ရှုံးတဲ့ခါရှုံးမယ်အများတန်းနိုင်နေရမရှိဘူးအများတန်းရှုံးနေရဆိုတာလည်းမရှိပါဘူးဒါကပုံမှန်လေးလေးပြောတာပါစိတ်ကြကြနေတာမလိုပါဘူးဘာကြောင့်လဲကျွန်တော်ခုခမရတို့ကြိုင်ထားတဲ့အထက်မှာမောင်းရပါတယ်လားပါဘာလဲကျွန်တော်တိုက်နေရသည်စိတ်ကြတဲ့နေတိုက်နေရဟုတ်တယ်နော်စိတ်ကြတဲ့နေကျွန်တော်တို့တိုက်နေရခမရတို့လာကဘယ်နှပြရလဲခမရတို့မရဘူးကြုံလဲမရဘူးတော့မရတဲ့ပြည်အကျွေးတွေပါတင်ပြီးဝိုင်းနေတာပေါင်နေရဆင်သိပ်မပြေဘူးဒါပေမဲ့ကျွန်တော်တို့ကလုံးစရာရှိတဲ့အလုပ်ကိုတော့လုပ်ရပါပဲဟုတ်တယ်နော်ကျွန်တော်လူတွေကလုံးရင်တော့လုံးမဆိုရင်လုံးရတယ်ပြဲရယ်ပြက်တယ်နော်လုံးမဆိုရင်ရှင်းတယ်ပြိပလာတွေမများဘူးမူရမာယာတွေမများဘူးမလိမ့်တစ်ပတ်တွေမလုံးဘူးဟုတ်တယ်နော်ပြောဖို့ဆိုရင်ဆိုလို့ပဲလူတစ်ပါးပေါ်မှာဘယ်တော့မှမယုံပါဘူးဒါကျွန်တော်လူငယ်တွေရဲ့လမ်းစဉ်ပဲအဲ့တော့ကျွန်တော်တို့ရှင်းတယ်ကျွန်တော်တို့ကာကွယ်မယ်ကျွန်တော်တို့ရန်သူရှိရနေမြာကျွန်တော်တို့ MP တက်ဖွဲ့ရအခြေစားရနေပြီပဲဒီနေမြာရန်သူရှိရင်ဒီနေမြာကျွန်တော်တို့နေပြီပဲရေချိုးနေမြာရန်သူရှိရင်ရေချိုးနေမြာကျွန်တော်တို့ရဲ့နေပြီပဲအခုမြင်းချံနေမြာမြင်းချံဘက်ကစေအုပ်စုစုမိုးတယ်ဟုတ်ပြီအဲ့စေအုပ်စုစုမိုးတဲ့နေမြာကျွန်တော်တို့ရဲ့နေပြီပဲဒီလိုနေရှိတဲ့နေရာကိုကျွန်တော်တို့လိုက်တိုက်မယ်မနိုင်မချင်းတိုက်မယ်ဘယ်ချိန်ကြီးတိုက်မယ်အစိုးရက98ပြောခဲ့သလိုပေါ့ခမရတို့မသိမချင်းတိုက်လို့ရတယ်။ဒါပေမဲ့သူတို့ကလည်းပြုံပြုံကြီးသေရဲဖို့လိုတယ်။လက်ပြလုံးလုံးနဲ့သေရဲဖို့လိုတယ်။ဒါမှကျွန်တော်တို့ကနောက်တစ်ချိန်မှာတမိုင်းတန်။နော်။လူတွေကကိုယ်တမိုင်းကိုရေးကြတာဟုတ်တယ်နော်။ကျွန်တော်တို့ရဲ့တမိုင်းတွေကဘောလုံးနဲ့ရေးနေရမှာဘူး။ခမရတို့ရဲ့အသက်တွေနဲ့လောင်းချစ်ထပ်ပြီးတော့ခမရတို့ကြိုက်ထားတဲ့တနက်တွေနဲ့ရေးနေရ။ခမရတို့လက်ကလာ။โอเคအဲ့တော့ကျွန်တော်တို့ကစိုးပြလက်ကိုတစ်ခုကိုချပြီးဘယ်တော့မှနောက်ပြန်မဆောင်နဲ့တစ္ဆာမဖောက်နဲ့ဖောက်မပြေးနဲ့ကြောက်ရစိုးကြီးတာမလာနဲ့နားလဲလားโอเคအဲ့တော့ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေကျွန်တော်တို့လူငယ်တွေရဲ့လွတ်လပ်ခွင့်တွေတက္ကသိုလ်ကျောင်းသားတွေစိတ်ကျောင်းသားတွေ
ကျောင်းသွားခြင်းနဲ့ကောင်မလေးနဲ့လူရှောက်လဲခြင်းနဲ့ဟုတ်တယ်နော်လက်ခံလားလက်ခံလားပြာတော့ပဲကွာဆိုင်ရစီးရှောက်သွားတယ်ကွာကားရှိတဲ့ကောင်လည်းကားနဲ့ရှောက်တိုးမယ်ဟောဟုတ်တယ်နော်ခုခမရရရရလာနော်မရတော့နော်အဲ့လိုလောက်ခွေးဆိုတာကျွန်တော်တို့မှမရှိတော့ဘူးခင်ဗျားတို့ရဲ့အတက်တီကိုတော့ပါပဲတရေတာပြီးသွားပြီခင်ဗျားတို့ကဘာတွေချက်ဆုံးဆုံးစရာရှိသေးလဲကျွန်တော်ပြောသမားဘာတွေချက်ဆုံးဆုံးစရာရှိသေးလဲမရှိတော့ဘူးနော်ကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့လွတ်လပ်မှုကျွန်တော်တို့ရဲ့အတက်တီကိုတော့တရေပြီးသွားပြီပြီးတဲ့ဆုံးဆုံးစရာလုံးဝမရှိတော့ဘူးကျွန်တော်တို့မှာအဲ့တော့ကျတော့ကျွန်တော်တို့နောက်ဆုံးတစ်ခုပဲကျန်တော့တယ်ကျွန်တော်တို့ရဲ့အတက်ကျွန်တော်တို့အတက်တွေနဲ့ရင်းပြီးဒီကောင်တွေကိုတိုက်မယ်အားလုံးကတော့ဒီကောင်တွေဖြူဖြက်လို့ပျက်စီးသွားပြီအဲ့တော့ကြတော့ကျွန်တော်တို့ရဲ့တက်တွေနဲ့ဒီကောင်လေးကိုရှင်ပြီးတိုက်ရကျွန်တော်တို့ကမောင်းပြန်နေမရှိဘူးလက်လောက်တော့မှကြည့်ရနိုင်နိုင်နဲ့တိုက်ရတယ်ဟုတ်တယ်နော်ဒါပေမဲ့ကျွန်တော်တို့စိတ်တကြကြတခုမှမလို့စိတ်တကြကြမလို့ကျွန်တော်တို့တိုက်ရသည်အာနာရှင်ကိုထစာပေါင်းများစွာတာရဲစစ်တပ်ကိုတိုက်နေရအဲ့တော့ခင်ဗျားတို့ကိုယ်တိုင်ကစစ်သားတယောက်ဖြစ်ဖို့တော့လိုအပ်တယ်စစ်တပ်တွေရဲ့အမိတ်နာခံမှုတွေရှိဖို့လိုအပ်တယ်ရှင်းတယ်ကျွန်တော်ကအညာຫນွေဥတော်လိုက်ဖြစ်တဲ့တော့ကြောင့်မလို့ဘောနော်ကျွန်တော်ဒီအညာဒီတာပါဆိုလို့ရှင်ကျွန်တော်တချို့အရာလေးတွေကစစ်မိတ်နဲ့သွားရတာရှိတယ်တချို့အရာလေးတွေမှာတော့ကျွန်တော်တို့နားလည်ပြီးတော့ဖြေလျှော့ပေးရတဲ့ကဏ္ဍလေးတွေရှိတယ်အဲ့ဒါပို့ပြီးတော့ခင်ဗျားတို့အားလုံးဘာမှရစရာမရှိဘူးအစာကနေအစာကုန်ကနေလည်းဘာမှမျှော်လင့်ချက်ပေးထားတာမရှိဘူးအဲ့ဒါကြတော့ခင်ဗျားတို့မျှော်လင့်ချက်ပေးနိုင်တာတခုကတော့ခင်ဗျားတို့သိရင်ခင်ဗျားတို့မိပါတယ်ခင်ဗျားတို့ရဲ့အကြောင်းကိုနောက်တစ်ချိန်မှပြောနေဂုံယူဝင်ကြွားစာနဲ့ပြောနိုင်လဲဒါနံပါတ်1နံပါတ်2ခမရုကံကောင်းလို့အသက်ရှင်ခဲ့ရင်ခမရုရဲ့တမိုင်းကိုနော်တမင်ခွေပြီးပပိတ်ရိုက်ပြီးတော့အေးစစ်စစ်ပြောနိုင်တဲ့လူတွေဖြစ်လဲမယ်ဒါပဲကျန်တာကျွန်တော်တို့ကဘာမှမရှိဘူးထိုင်ကုန်ပေါ်ထိုင်ပြီးသားကောင်နဲ့ငိုကနေထိုင်ပြီးသားတယ်နော်ထိုင်ကုန်မှာထိုင်နေကောင်တော့ထိုင်နေပြီနော်ကျွန်တော်တို့ကနေပြဘောကနေတာပဲအရိယာအာနာရှင်စနစ်တခုလုံးကိုကျွန်တော်တို့တွေတော်လန်းတိတိနဲ့နော်ပြောတာအာနာရှင်စနစ်လို့ပြောတာနော်စစ်အာနာရှင်စနစ်လို့ပြောတာမဟုတ်ဘူးလက်ရှိလဲဒီမှာစစ်အာနာရှင်စနစ်ကစစ်ခွေးတွေပဲစစ်ခွေးတွေကိုကျွန်တော်တို့တော်လမ်းမယ်ပြီးရင်အာနာရှင်စံတဲ့ဘုံမှာကြာအကုန်လုံးတော်လမ်းမယ်ကျွန်တော်တို့နော်ကျွန်တော်တို့အကြောက်တရားတွေပုံလွှဲနေတဲ့ခင်ဗျားခင်ဗျားတို့နေချင်လားအေးခင်ဗျားတို့ကမွေးလာတဲ့ကလေးတွေကြောက်လဲမနေခိုင်းနဲ့နော်ဒီတစ်ခေါက်ကျွန်တော်တို့အမြင့်ပြောင်းဖြတ်မယ်ဒီကောင်တွေအမြင့်ကနေဆွဲလာရတာဖြစ်တဲ့တော့ကြောင့်မလို့အချိန်အနည်းငယ်တော့ယူကောင်းယူသွားနိုင်မယ်ဒါပေမဲ့မပြစ်နိုင်ဘူးဆိုတာဘာမှမရှိဘူးတနည်းဖြစ်ကိုဖြစ်ရမယ်ခင်ဗျားတို့ကျွန်တော်ပြောတာလက်ခံလားအရှင်တော့ကျွန်တော်တို့မြင်းချံဖလက်တိုက်က MPD တက်ဖို့ရခုခင်ဗျားတို့၄ဘုံပုံရဲ့တဘုံရဲ့တဝက်တောင်မရှိဘူးရဲ9000နဲ့စားခဲ့တယ်ပတ်စံ3000နဲ့စားခဲ့တယ်ဒါကျွန်တော်တို့ဘုံကစားခဲ့ရတဲ့ဘုံကပတ်စံ3000ရဲဘုံ9000နဲ့စားခဲ့ရတယ်နော်တို့လို့ရစီရကိုချစ်ကိုရရှိနော်ဒီကတိုက်ခိုက်ရေးဘိုင်းဆိုင်ရာရဲဘော်တွေပါထောက်ပို့ဘိုင်း2ယောက်ရှိဒီဟာနဲ့ကျွန်တော်တို့စတင်ခဲ့ရတယ်ကျွန်တော်တို့ကစားရမရှိဘူးအရင်ကမနေ့ကဆိုမိန်နဲ့ကော်ဖီတောက်ကိုအရောင်ဖြူတောက်ခဲ့ရတဲ့ရက်တွေမနေဘူးရေချီလို့တောက်လိုက်တာနွားရီဖြစ်နေလို့ပြန်ထွေးတော့ရတယ်နော်အဲ့လိုဘဝတွေကကျွန်တော်တို့စားခဲ့ရတာအဲ့လိုကျွန်တော်တို့အခုချိန်မှာဘဝမေ့ဘူးလားဆိုတော့မဟုတ်ဘူးကျွန်တော်တို့ခုချိန်ကြီးအဲ့ကကဲကိုကြုံနေရတော့မယ်ဒါပေမဲ့ကျွန်တော်တို့တွေကစီစီလုံးလုံးနဲ့တိုက်နိုင်ရမယ်ချစ်ချစ်ခင်ခင်နဲ့တိုက်နိုင်ရမယ်ခင်ဗျားတို့တိုက်ပွဲတွေကခင်ဗျားတို့မိပါတယ်ခင်ဗျားတို့ညီတွေခင်ဗျားတို့အကိုတွေချစ်လာပါတယ်ဆိုတော့ခင်ဗျားတို့ရည်သားတွေတယောက်မှလာမကူနိုင်ဘူးတိုက်ပွဲမှာအဲ့တော့ခင်ဗျားတို့ချင်းချင်းနဲ့ကူရတာဟုတ်တယ်နော်နောက်တစ်ခုမာမိတ်ပါရင်မာမိတ်နဲ့အတူတူတသွေးနဲ့တသွေးဖြစ်နေရမယ်ဘာလို့လဲခင်ဗျားတို့တစ်ခုဖြစ်ရင်သူတို့တစ်ခုဖြစ်ရင်ကျွန်တော်တို့ချင်းချင်းနဲ့ပြန်ကြရမှာဟုတ်တယ်နော်အဲ့တော့ရှင်းတယ်အများကြီးမရှိဘူးတိုက်မယ်ခိုက်မယ်အပိဓာအောင်ခြေပုံးမယ်ဒီကောင်လေးကိုစစ်သွေးကြတယ်မဟုတ်ဘူးတော့စစ်သွေးကြတယ်မဟုတ်ဘူးစစ်သွေးကြတယ်မဟုတ်ဘူးအရှင်တော်ကတိုက်တိုင်ခဲ့တဲ့ကောင်လေးဘောပေတိုင်ခဲ့တဲ့ကောင်လေးနော်ပေါက်တူးတွေငဲရားတွေနော်ကျွန်တော်တို့ကြောက်စက်ုံတွေမှာလုံလောက်ခဲ့တဲ့ကောင်လေးစာတင်ခဲ့တဲ့မှာနေခဲ့တဲ့ကောင်လေးဒီကောင်လေးကိုမချင်းနဲ့လုံးလုံးနှစ်သုံးကြောင်ကောင်ခဲ့တာဟုတ်တယ်နော်လက်ခံပေးလာကျွန်တော်တို့ဘယ်တော့မှလက်မခံဘူးရေရော်ဒါပဲဥကောဝတ်တဲ့ပြည်လူပြောခဲ့တဲ့စကားခင်ဗျားတို့မမိလားဒါပဲကျွန်တော်လည်းဒီကောင်လေးကိုအဲ့လိုပြန်လုပ်မယ်ကြားစေရမဆွေးနွေးကြဘာမှမရှိဘူးနော်ကျွန်တော်တောင်းဆိုခဲ့ပြီးသွားပြီ
ကျွန်တော်တို့တောင်းဆိုတဲ့အားကိုလက်မခံတော့ကျွန်တော်တို့တွေတောင်းယူရမယ်အခြေရောက်ပြီအဲ့တော့ခင်ဗျားတို့ကတော့တွန်းဆုံမနေဘူးလို့တွန်းမနေဘူးလို့လေကျန်တာတွေကတော့အေးဆေးပဲကျွန်တော်တို့အခုဆိုပြည်ထဲနေပြီးရရဲဦးကျဲလာပြီစကားဆိုင်နေပြီးတအားကျင်းနေကျွန်တော်တို့ကခေရမပြည့်တော့ဘူးလက်တော့မပြည့်တော့နဲ့အတွက်ချုပ်ရလေးတွေမှာတောင်းစီရတဲ့အချိန်လေးရှိတယ်ဒါပေမဲ့ကျွန်တော်တို့လက်ရောက်လိုက်ရင် ဒီကောင်တွေမှာပြေးစရာအများကြီးရှိဦးတော့ခင်ဗျားတို့ကျွန်တော်ရှင်းတယ်လမ်းမှာပြိမိနေတာဟာငါတားလေးအာငါဒူလေးလာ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 အာတွေ့လားခေါ်မဲရတော်ကြီးတွေအတီးတွေမားကြီးတွေများကြီးရှိတယ်ဒီကောင်တွေကိုအာဟိုနားမှာဟိုကောင်ပြိမိနေမတူဘူးတော့အဲ့ဒါဘာလဲသိလားခင်ဗျားတို့သိကြအာဘာလဲသိလားအဲ့ဒါပြီးသူမြစ်တာပြီးသူမြစ်တာရှင်းလားအေးခင်ဗျားတို့ပြီးသူဆိုတာကတော့ပြီးသူမြစ်တာရပါမဟုတ်ဘူးနော်အဲ့ဒါပြီး
ကျွန်တော်တို့ကလမ်းစဉ်အတိုင်းပဲသွားကြရအောင်ပြည်သူသည်ကျွန်တော်တို့ရဲ့အမိပြည်သူသည်ကျွန်တော်တို့ရဲ့အဖတမန်တော်ဒီအမိဒီအဖတွေကဖြုတ်ပလိုက်တော့အိုက်ခေကုံသွားရေငွေနေရောရောလို့မဲ့ချင်းကုံသွားရေကျွန်တော်တို့ပြည်သူသည်အမိပြည်သူသည်အဖပြည်တော်တိုင်းရဲ့ပြည်သူတော်လည်းရေပြည်သူမပါတော့ပဲဒီကြောင့်ပဲဘယ်တော့မှမအောင်ရှင်းလား ခုခမရိုးကင်ထားတဲ့လက်နက်တွေခမရိုးကင်ထားတဲ့ကြီးရှင်းရှင်းပြောမယ်ခမရိုးကင်ထားတဲ့အလံတိုင်းအစဝိတာတဲ့ယူနီဖောင်းအစပြည်သူပစံနဲ့ဝယ်ထားတာခမရိုးပစံဘယ်နှပြပါကျွန်တော်တို့ပါတာဆိုလို့ကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ရဲ့အသက်တွေပဲပါတာเนาะဒီတော်လိုင်းမှာကျန်တာကတော့ပြည်သူဝင်တဲ့ချွေးနေတာဝင်နေပဲပြည်သူအိုးအိမ်စည်းစိမ်တွေပဲကျွန်တော်ပြောနေကြပါလား ပြည်သူရဲ့ဘဝခင်ဗျားတို့ရဲ့လက်ခုပ်ခင်းပါပဲရှိတယ်ရှင်းလားခင်ဗျားတို့ရေရေဝင်ဝင်နဲ့တိုက်ထုတ်နိုင်မှာခင်ဗျားတို့လက်ကုန်တွေကပြည်သူဘဝလှပပဲစကားလိုက်ရင်ထွက်ပြေးနေလို့ရှင်ပြည်သူဝင်ရင်မီးဆိုကြမှာပဲเนาะမပြေးလည်းလို့မဆိုတော့ဘူးရသလားလို့ကျွန်တော်တို့တိုက်ရမယ်တယောက်မှကြောက်နေလို့မရဘူးကြားနော်ကျွန်တော်တို့သွေးတွေကရဲနေရမယ်မရဲရင်တခါတော့ဖောက်လို့ရလိုက်ကျွန်တော်တို့က အားလုံးဆုံးပြီးသွားပြီတိရဆုံးလို့ကြာဘာမှမရှိတော့เนาะအဲ့တော့ခင်ဗျားတို့ကတော့ရဲဝင်းနဲ့စစ်သားတွေဖြစ်ပြီးတော့ကောင်းမွန်တဲ့အမိတ်နာဂန်နဲ့တိုက်ခိုက်ရင်းမှာအရန်ဒူးကျွံတော်မြောက်တဲ့ခေါင်းဆောင်တွေဖြစ်ပြီးတော့စစ်ကြောင်းမှုတွေဖြစ်ပြီးတော့ရဲဘော်တွေဖြစ်ပါစေလို့ကျွန်တော်ဒီနေ့ကနေဆုတောင်းပေးလိုက်တယ်ကဲဒါတော့မင်ကုန်းလေးပဲဖြစ်ပါเนาะတော်တော်ကောင်းပါเนาะ ဒီအဟန်ဆောင်တွေမပါဘဲနဲ့ပေါ့နော်သူယဉ်ထဲမှာရှိတဲ့အတိုင်းပြောသွားတွေ့ရမှာနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီခေတ်ဆက်ဆက်ကအစိုးရအများကြီးနိုင်ငံသားများပေါ့ဖိနှိပ်ထားမှုဆိုတဲ့ဗီဒီယိုဖိုင်လေးကျွန်တော်တခြားအတူတူသွားကြည့်လာနော်အဲ့ဒီမှာဟိုးချိန်ကြီးနေရစပြီခုချိန်ကြီးပေါ့နော်စစ်တပ်ကဘလို့ဖိနှိပ်ထားလဲဆိုတာကိုဖော်ထုတ်ထားတဲ့ဒီ MPF ကတင်ဆက်ထားတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်တောင်းပန်ရေရှင်လောက်ကြည့်လာနော်
Rujakisan. Dia kan, no? Senyuman, lebih beri bekal pun. Kalau cici, nara.
မိုင်းတော့တပိုင်းတော့ရှိတယ်မနော်ဆုံးမှာတော့အားနာသိမ်းလိုက်တယ်ပေါ့နော်ဒီမနေ့ပိုင်းသတင်းတွေပေါ့နော်အစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်